Welcome back everybody. Basic Networking Tutorial 11. အဲ့တော့ဒီ Basic Networking Tutorial 11က Tutorial 6နဲ့ဆက်ဆက်နေတယ်။ Tutorial 6မှာတော့ကျွန်တော်ပြောခဲ့တယ် Country IP Block ဆိုပြီးတော့ကျွန်တော်ပြောခဲ့တယ်ဘယ်နိုင်ငံက IP address range ဘယ်လောက်ပိုင်နေဆိုပြီးတော့ဘယ်နိုင်ငံရဲ့အဲ့ဒါကိုကျွန်တော်တို့လေ့လာခဲ့တယ်။အဲ့တော့ဒီမှာကျွန်တော်တို့လေ့လာမယ့်အဖွဲ့အစည်းတစ်ခုပေါ့နော် Internet Assigned Numbers Authority IANA ပေါ့ IANA လို့ခေါ်တယ်။သူရဲ့ website က www.iana.org အခုကျွန်တော်တို့ကမ္ဘာမှာရှိတဲ့ IP address တွေကိုဘယ်အဖွဲ့အစည်းက assign လုပ်လဲဆိုလို့ရှိရင်ဒီ IANA Internet Assigned Numbers Authority ဆိုတဲ့အဖွဲ့အစည်းကနေ assign လုပ်တယ်။အဲ့မှာ तू ကဘယ်လိုခွဲထားလဲဆိုရင်ဒီကမ္ဘာမှာ region 5ခုခွဲထားတယ်။ Africa region ဆိုလို့ရှိရင် afrinic.net သူရဲ့ website ကအဲ့ဒီကနေပြီး Africa region ဆိုရင်ဒီအဖွဲ့အစည်းကနေ assign လုပ်တယ်။ Asia Pacific ဆိုရင် APNIC နောက်က .net ဆိုပြီးထည့်လိုက်အဲ့ဒါသူ့ရဲ့ website ကိုရောက်သွားမယ် okay North America region ဆိုလို့ရှိရင် ARIN Latin America နဲ့ the Caribbean Island တွေဆိုလို့ရှိရင် LACNIC Europe နဲ့ Middle East Central Asia ဆိုရင် ripe.net ဟုတ်ပြီအဲ့တော့ www.iana.org မှာနည်းနည်းသူ့ရဲ့ website ကိုလေ့လာကြည့်လို့ရှိရင် Internet Assigned Numbers Authority အကြောင်းကိုကျွန်တော်တို့သိလို့ရမယ်။ဘာကြောင့်ဒါမျိုးပြောရလဲဆိုလို့ရှိရင်ကျွန်တော်တို့ဥပမာဆိုပါတော့ကျွန်တော်တို့ internet သုံးတဲ့လူတယောက်အိမ်မှာ internet connection ရှိတယ်ဟုတ်ပြီအဲ့မှာ IP address ရှိတယ် right အဲ့တော့အဲ့ IP address ကိုဘယ်သူက assign လုပ်လို့ရှိရင်ကျွန်တော်တို့ internet service provider ဥပမာကျွန်တော်မြန်မာနိုင်ငံမှာဆိုလို့ရှိရင် like Telenor Ooredoo အစင်းမှာဆိုရင် Singapore Telecom StarHub M1 okay အဲ့တော့အဲ့လို internet service provider ရ IP address ကို assign လုပ်တယ်အဲ့ ISP တွေကဘယ်ကနေရလဲ IP address ကိုဒီအဖွဲ့အစည်းရနေပြီးတော့သူတို့က register assign လုပ်ပေးတယ် all right so okay thank you very much and see you on the next tutorial